ဒီမှာကျွန်တော်စားလို့မှာဖြစ်ပါတယ်ကျွန်တော်ညီငယ်ကတော့ဒီဘိုင်းသမီးစားဖို့ရတယ်သူကဘာရမ်းစားလို့စားလဲကျွန်တော်လည်းအောင်တူနေစားဘူးဘယ်လိုစားရပါဦးဒါလေးကတော့ပြောင်းမှုကြော်ပါနော်တော့ငါ့စီတက်ပြီးကြော်တာပါဒါတော့ငပိရမှောက်မှာဆိုဒါတော့စိတ်သားပါစိတ်သားစားရပါနော်ငပိရတွေကိုထည့်ပါနော်စားပါဘူးတို့ရမောင်းလာအောင်လေစိတ်သားဟင်းပြပါတယ်ဒါတော့ငါကြော်နောက်မှစားပါကျွန်တော်လည်းလိုက်တာပြိတ္တတွေကျွန်တော်ဒီဗီဒီယိုကြည့်ရလို့လည်းလိုက်လေးပြောရတယ်ကျွန်တော်လိုက်တယ်တင်တာလည်းနှစ်ပုတ်ရှိပြီပြီးတော့0လည်းနှစ်ပုတ်ပြောရကြပါကျွန်တော်လုံးဝပြေပြောတာပါနော်ဒီတွေ့နေပြောရကြပါအဲ့လိုကောင်းမှာစိတ်သားလည်းနင်းညံ့ဟောအဲ့ကြောင်မှုကြော်နော်ပြောင်းနိုင်နေကြည့်ကြည့်တာလည်းဒီလိုပြန်ပါတော့ရှာသူရဲ့မိကျတဲ့ပါလေရှားလေးပါအောင်မလေးမိကျတဲ့ပါတဲ့ပြောင်းနိုင်နေတဲ့ဘူကဘယ်ရောက်လဲပြောင်းမှာသွားတာလေမိကျကတားလေးမသုံးပါဘူးတော့စကားပြောရအောင်ကျွန်တော်စကားပြောရအောင်မှားတာပါလို့မပြောဖျားနေမှာဖြစ်သွားတာရှာလိုက်တော့မိကျကစကားပြောတာမှားတာပါတော့မပါဘူးနော်ရောက်ပါလေအဲ့ဘူးလေးနဲ့ကွာမိကျဖုန်းလေးအေးဝါလည်းမသိနဲ့မသိနဲ့အဲ့ဒီမောမဖျားနိုင်တဲ့တိုင်းမှာယူတဲ့သားလေးပါလေဖျားနိုင်အသေးဖရိုက်ထုတ်လာခဲ့ပြီးတာဖျားကိုနေအောင်ပါဖျားနိုင်ထုတ်တယ်အများကြီးကိုဘာလို့အဲ့လိုလွယ်ပြောတာဟာဒီလိုရလေအဲ့ကြောင့်ညီတို့ကသားလေးဆိုတာနဲ့ဟုတ်မရဘူးဒီလိုအော်ပြနေပါနေတော့ဒီကနေ့တက်တာမှာဖြစ်ဘာမှမပြောတတ်မှာဒီကနေ့ရဲ့
ဘာလဲသမင်းစားတာပြီးရဘာလဲ ကျူးစုပဲ ဟမ် ဒီကိုရနာချူးစမ်းစမ်းနေ သမင်းစားတာငါပြီးရင်လည်းဟိုဟာနဲ့သမင်းစားတာကိုယူရယူပါတယ်ကောင်းတော့တယ်ငါဖောင်းလာတော့ တဲ့ဟိုတယ်ကြီးမှာထိုင်စားနေတာဟာဟမ် နော်ရောနေပြီးရတဲ့စားလေးပါဖြောင်းနော်ကိုယ်ရောပြီးရတဲ့စားလေးပါဖြောင်း ဒီနေ့တော့လောက်ပါပဲတက်တာကျွန်တော်မရှိရင်လည်းတောင်းပါမှာနော်လိုက်လေးရှင်းလေးလုံးပြီးတော့ကြပါအောင်လို့နော်ဒီနေ့တော့လောက်ပါပဲနော်နောက်နေ့တော့မှပြန်တွေ့ပါမယ်